မင်္ဂလာပါခင်ဗျာရုံခစ်တက်ကနေနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်။ကချင်ပြည်နယ်တနိုင်းမြို့နယ်ကအချက်ပဲစစ်ကောင်စီရဲ့ခလရ290နွယ်ဂျဲပွန်စစ်တပ်စခန်းကုန်းကို KIA နဲ့မဟာမိတ်တပ်တွေကဒီကနေ့မနက်ပိုင်းမှာပဲအပိဒတ်သိမ်းပိုက်လိုက်ပြီဆိုပါလေ။မြန်မာပြည်သူတွေကိုဆက်အနာရှင်စနစ်လက်အောက်ကနေလွတ်မြောက်နိုင်ဖို့ဝါပြည်သွေးစည်းညီညွတ်ရေးပါတီ UWSA အနေနဲ့တိုင်းရင်းသားတော်လှန်ရေးဖွဲ့စည်းတွေကိုဥဆောင်ကူညီပံ့ပိုးမှုတွေအတွက်ဂုဏ်ယူပါတယ်လို့အန်ဂျီအစိုးရယာယီသမ္မတဒူဝါနဲ့ရှီလက်ကထုတ်ဖော်ပြောဆိုလိုက်တဲ့သတင်းပါဝင်နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်အခုပထမဆုံးတင်ဆက်ပေးခြင်းတဲ့သတင်းကတော့ကချင်ပြည်နယ်တနိုင်းမြို့နယ်ကအကြမ်းဖက်စစ်ကောင်စီရဲ့ခလရ290နွယ်ဂျဲပွန်စစ်တပ်စခန်းကုန်းကို KIA နဲ့မဟာမိတ်ပူးပေါင်းတပ်တွေကဒီကနေ့မနက်ပိုင်းမှာပဲအပိဒတ်သိမ်းပိုက်လိုက်ပြီလို့ KIA ရှီတန်းသတင်းရင်းမြစ်ကရန်ကုန်ခေတ္တကိုပြောပါတယ်ဒီနေ့ April 18ရက်နေ့မနက်10:00ဝင်းကျင်လောက်မှာပဲတနိုင်းမြို့နယ်ကကျန်းဖက်စစ်ကောင်စီရဲ့နွယ်ဂျဲပွန်စစ်တပ်စခန်းကုန်းကို KIA နဲ့မဟာမိတ်ပူးပေါင်းတပ်တွေကအပိဒတ်တိုက်ခိုက်သိမ်းပိုက်လိုက်တယ်ဆိုပါတယ်အဲဒီစခန်းသိမ်းတိုက်ပွဲတွင်အကျန်းဖက်စစ်ကောင်စီဘက်ကသေတဲ့သူတွေနဲ့လက်နက်ခဲယမ်းရရှိမှုအခြေအနေတွေကိုမသိရသေးသလို KIA နဲ့မဟာမိတ်ပူးပေါင်းတပ်တွေကနယ်မြေရှင်းလင်းရေးတွေလုပ်နေပါတယ်လို့လည်း KIA ရှေ့တန်းသတင်းရင်းမြစ်ကပြောထားပါတယ် KIA နဲ့မဟာမိတ်ပူးပေါင်းတပ်တွေဟာမတ်လကနေစတင်ခဲ့တဲ့စစ်စင်ရေးကြီးအတွေ့ကချင်ပြည်နယ်ကစစ်ကောင်စီတပ်စခန်းတွေဗျူဟာဂုံးတွေကိုတောက်လျှောက်တိုက်ခိုက်သိမ်းပိုက်နေရမှာတလကျော်အတွင်းမှာပဲစစ်တပ်စခန်းပေါင်း80ကျော်ကိုသိမ်းပိုက်ရရှိထားပြီးလက်ရှိမှာလည်းနောက်ထပ်ကြံနေသေးတဲ့စစ်တပ်စခန်းတွေကိုတောက်လျှောက်ထိုးစစ်ဆင်တိုက်ခိုက်နေတယ်လို့လည်းသိရပါပါတယ်ခင်ဗျဒီတစ်ခါရှမ်းပြည်နယ်တောင်ပိုင်းမှာလည်းစီဆိုင်မြို့အနောက်တောင်ဘက်ကတိုက်ပွဲမှာအကြမ်းဖက်စစ်ကောင်စီတပ်သား10ဦးဝင်းကျင်ဟာအသီးသီးသေကုန်ကြတဲ့အပြင်လက်နက်3လက်ကိုပါသိမ်းစီရရှိထားတယ်လို့PNL ကနေသတင်းထုတ်ပြန်ထားပါတယ်ဧပြီလ16ရက်နေ့ဖြစ်တဲ့မနေ့ကစီဆိုင်မြို့နယ်ဘက်မှာစစ်ကြောင်းထိုးလာတဲ့အကြမ်းဖက်စစ်ကောင်စီတပ်နဲ့ PNL တပ်အကြတိုက်ပွဲတွေဖြစ်ပွားခဲ့တယ်ဆိုပါတယ်အဲ့ဒီတိုက်ပွဲအတွင်းအကြမ်းဖက်စစ်ကောင်စီတပ်သား10ဦးဝင်းကျင်လောက်ဟာပြစ်ခတ်မှုတွေအတွင်းမှာပဲအသီးသီးသေကုန်ကြတဲ့အပြင်တနက်3လက်ကိုပါတိမ်းစီရရှိထားတယ်လို့ PNL ရဲ့ထုတ်ပြန်ချက်မှာဆိုထားပါတယ်ဒါအပြင်ဧပြီလ15ရက်နေ့ကလည်းစီဆိုင်မြို့နယ်အတွင်းဖြစ်ပွားခဲ့တဲ့တိုက်ပွဲမှာအကြမ်းဖက်စစ်ကောင်စီရဲ့အမတ900ခွန်နဲ့ခမရ906တည်ရင်တွေကဗိုလ်ကြီးဝေလင်းမောင်နဲ့စစ်ဘောအောင်ကျော်ထွန်းအပါဝင်စစ်သား73ဦးဟာလေတိုက်ပွဲအတွင်မှာပဲသေကုန်ကြပြန်တယ်လို့ PNL ကတရားဝင်ထုတ်ပြန်ထားပါတယ်ခင်ဗျအခုတခါမကွေးတိုင်းဘက်မှာတော့စိုက်ဖြူမြို့နယ်ကအကြမ်းဖက်စစ်ကောင်စီရဲ့အမှတ် 21 ကာကွယ်ရေးပစ္စည်းထုတ်လုပ်ရေးစက်ရုံကပြစ်မှတ်220ကို PDF တပ်ပေါင်းစုတွေကနေဒပြိုင်နဲ့ထဲတိုက်ခိုက်ခဲ့တယ်လို့မြို့သားညီညွတ်အစိုးရ NG ကာကွယ်ရေးဝန်ကြီးဌာနကနေသတင်းထုတ်ပြန်ထားပါတယ်ဧပြီလ16ရက်နေ့ဖြစ်တဲ့မနေ့ကမနက်ပိုင်းမှာပဲအကြမ်းဖက်စစ်ကောင်စီရဲ့အမှတ် 21 ကာကွယ်ရေးပစ္စည်းစက်ရုံရဲ့စစ်စင်ရေးပြစ်မှတ်နေရာအခု20ကိုပြည်သူကာကွယ်ရေးတမတော် PDF အမှတ် 1 စစ်ဒေသမကွေးတိုင်းကွက်ကဲရေးရုံအောက်မှာရှိတဲ့တရင်တပ်ဖွဲ့တွေကနေတပြိုင်နက်တည်းဝင်ရောက်တိုက်ခိုက်ခဲ့တယ်ဆိုပါလေတိုက်ခိုက်မှုအတွင်းစစ်စင်ရေးရီမန်းချက်တွေအောင်မြင်ခဲ့ပြီးအဲဒီစစ်ကောင်စီရဲ့အမှတ် 21 ကာကွယ်ရေးပစ္စည်းစက်ရုံကထိခိုက်ပျက်စီးမှုအခြေအနေတွေကိုဆက်လက်စုံစမ်းနေပါတယ်လို့လည်းအန်ယူဂျီကာကွယ်ရေးဝန်ကြီးဌာနကနေကနဦးအသိပေးထုတ်ပြန်ထားပါတယ်ခင်ဗျတဖက်မှာလဲစကိုင်းတိုင်းအရာတော်မြို့နယ်ကချမ်ပစစ်ကောင်စီတပ်ဖွဲ့ဝင်အယောက်20သေပြီးစစ်သုံးမှန်း49ဦးအရှင်ဖမ်းဆီးရရှိခဲ့တဲ့တိုက်ပွဲမှာတော်လန်ရေးတပ်တွေကစစ်ရင်တန်းကိုအနိကကြဖြတ်တိုက်ခတ်ခဲ့တာဖြစ်တယ်လို့ Generation Z Army တပ်ဖွဲ့ရဲ့တာဝန်ရှိသူကပြောပါတယ်ဧပြီလ12ရက်နေ့ကအချမ်ပစစ်ကောင်စီရဲ့မုံရွာမြို့အနောက်မြောက်တိုင်းစစ်ဌာနချုပ်အမှတ်96ထောက်ပို့ရေးတပ်ကနေအရာတော်အမတ်36အခြေခံလက်ကျင်ရေးကြောင်းကိုစစ်သားနဲ့တင်းတန်းသားအယောက်250ပို့ဖို့ထွက်လာတဲ့စနဘိန်က5စီးပါရင်နှန်းကိုတော်လိုင်းရေးတပ်တွေကအနိကကြားဖြတ်တိုက်ခတ်ခဲ့တယ်ဆိုပါတယ်။အဲ့ဒီတိုက်ပွဲမှာစစ်ကောင်စီဘက်ကဗိုလ်ကြီးတဦးအပါဝင်စစ်သားအယောက်20လောက်ဟာအသီးသီးသေကုန်ကြပြီးစစ်သုံးမှန်း49ဦးကိုလည်းတော်လိုင်းရေးတပ်တွေကအရှင်ဖမ်းဆီးရမိခဲ့တာပါ။အဲ့ဒီလိုတိုက်ခိုက်မှုမှာတော့ Generation Z Army တပ်ဖွဲ့ကလက်နက်ကြီးပစ်ခတ်မှုကိုအဓိကတာဝန်ယူခဲ့ပြီးစစ်ကား3စီးကို RPG နဲ့အနိကဝင်ရောက်ပစ်ခတ်တာဖြစ်တယ်လို့ကား3စီးလည်းပျက်စီးသွားတာကိုဗီဒီယိုဖိုင်ထဲမှာအတိုင်းသားမြင်ရမှာပါလို့လဲ Generation Z Army ရဲ့တာဝန်ရှိသူကပြောထားပါတယ်ခင်ဗျတပတ်မှာတော့ရန်ကုန်တိုင်းကဒလမြို့မှာကြံကာလတချင်းအကျယ်ကြီးဖွင့်လို့ဆိုပြီးလူငယ်တအုပ်ကိုအကျန်းဖတ်စစ်ကောင်စီခန့်အုပ်ချုပ်ရေးမှုမင်းမင်းလက်နဲ့အပေါင်းပါတွေကတေလူမျောပါဖြစ်တဲ့အထိဝိုင်းဝန်းရိုက်နှက်ခဲ့ကြတယ်လို့ရက်ွက်နေပြည်သူတွေကပြောပါတယ်ဧပြီလ23ရက်နေ့ညနေပိုင်းကဒလမြို့ကျောင်းစုရက်ကွက်မှာတကြံအတွင်းတချင်းအကျယ်ကြီးဖွင့်နေဆိုပြီးစစ်ကောင်စီခန့်ရက်ကွက်အုပ်ချုပ်ရေးအဖွဲ့ကလှမင်းဆိုတဲ့သူဟာတချင်းဖွင့်တဲ့အိမ်ကလူငယ်လေးကို
ဓာတ်နဲ့စတင်ထိုးတဲ့အချိန်လူငယ်နဲ့ခိုက်ရန်ဖြစ်ပွားခဲ့တယ်ဆိုပါတယ်အဲ့ဒီနောက်အုပ်ချုပ်ရေးအဖွဲ့ဝင်လှမင်းဆိုတဲ့သူကခိုက်ရန်ဖြစ်ပွားခဲ့တဲ့လူငယ်ကိုရက်ွက်ရုံးကိုခေါ်ပြီးတော့အုပ်ချုပ်ရေးမှူးမင်းမလက်အပါဝင်လှမင်းနဲ့ကြော်ဦးဆိုသူတို့ကပါအဲ့ဒီလူငယ်ကိုသေလူမျိုးပါဖြစ်တဲ့အထိဝိုင်းဝန်းရိုက်နှက်ခဲ့ကြတယ်လို့ရက်ွက်နေပြည်သူတွေကပြောထားပါတယ်လက်ရှိမှာတော့အဲ့ဒီចောင်းစုရက်ွက်အုပ်ချုပ်ရေးမှူးမင်းမလက်နဲ့အပေါင်းပါတွေရဲ့အကြမ်းဖက်ရိုက်နှက်မှုတွေကြောင့်ရန်ခံရတဲ့လူငယ်ဟာတကိုလုံးဒဏ်ရာအပြစ်ဖြစ်နေပြီအသက်အန္တရာယ်စိုးရိမ်ရတယ်လို့အဲ့ဒီအုပ်ချုပ်ရေးမှူးနဲ့အပေါင်းပါတွေရဲ့ဓာတ်နဲ့ထိုးတာတွေဝိုင်းရိုက်တဲ့ကိစ္စတွေကိုရဲစခန်းမှာလည်းတိုင်ကြား권မရဘူးလို့သိရပါတယ်ခင်ဗျဒီတစ်ခါဆက်ချင်တာကတော့မြန်မာပြည်သူတွေကိုဆက်အနာရှင်စနစ်လက်အောက်ကနေလွတ်မြောက်နိုင်ဖို့ဝါပြည်သွေးစီညီညွတ်ရေးပါတီ UWSA အနေနဲ့တိုင်းဒေသတော်လှန်ရေးအဖွဲ့အစည်းတွေကိုဥဆောင်ကူညီပံ့ပိုးမှုအတွက်ဂုဏ်ယူပါတယ်လို့ MG ဆိုရယာယီသမရဒူဝါလက်ရှိလက်ကထုတ်ဖော်ပြောဆိုလိုက်ပါတယ်ဒီကနေ့ဧပြီလ18ရက်နေ့မှာကြာရောက်တဲ့ဝါပြည်သွေးစီညီညွတ်ရေးပါတီ UWSA စတင်တီထောင်ခြင်း35နှစ်ပြည့်အခမ်းအနားကိုမြို့သားညီညွတ်အစိုးရယာယီသမရဒူဝါလက်ရှိလက်ကဂုဏ်ပြုတဝင်လွှာပေးပို့ခဲ့တဲ့အချိန်ထည့်သွင်းပြောဆိုထားတာပါဒါ့အပြင်2029စစ်စင်ရေးအတွင်းဝါကိုပိုင်းအုတ်ချုပ်ခွင့်ရဒေတာတွေကိုဝင်ရောက်စစ်ပေးရှောင်လာကြတဲ့ပြည်သူတွေကိုလည်းကာကွယ်စောင့်ရှောက်ပေးတဲ့အပေါ်လေဆာဂုံယူကျေးဇူးတင်ရှိပါတယ်လို့ပြောထားပါသေးတယ်။လက်ရှိမှာတော့မြို့သားညီညွတ်အစိုးရအနေနဲ့ဂျမ်ပါဆာနာရှင်ကိုအပိသက်ချေမှုန့်နိုင်မှသာဝါတိုင်းသားတွေပါဝင်ပြည်ထောင်စုမြန်မာနိုင်ငံတော်အတွင်းကတိုင်းသားပြည်သူတွေအားလုံးလိုလားတောင်းတနေတဲ့အမျိုးသားဒန်းဒူညီမျှမှုအပြည့်အဝရရှိမှာဖြစ်တဲ့အတွက်ဆာနာရှင်စနစ်အမြင့်ပြတ်ဖြုတ်ချရေးနဲ့စစ်မှန်တဲ့ဖက်ဒရယ်ပြည်ထောင်စုတည်ဆောက်ရေးမှာမြန်မာညီညွတ်အစိုးရအနေနဲ့ဝါပြည်သွေးစီညီညွတ်ရေးပါတီ UWSA နဲ့လက်တွဲဆောင်ရွက်သွားမှာဖြစ်တယ်လို့လည်း MG ဆိုရယာယီသမရဒူဝါလက်ရှိလက်ကတဝင်းလွာမှာထည့်သွင်းပြောဆိုထားပါတယ်ခင်ဗျဟုတ်ကဲ့ဒါကတော့ရောင်ခေတ်ကနေနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါကြည့်ရှုပေးခဲ့အတွက်ကျေးဇူးတင်ပါတယ်ကျွန်တော်နားငယ်ပါ